မဒီနေ့ဝတ်တန်းနဲ့ဓမ္မောင်းချန်နယ်လေးကိုပြောပြပါမယ်။အသားမိမိစိတ်ဆိုင်အသားကိုအသုံးပြုနိုင်ပါတယ်။အသား 1kg စာနှစွန်းထည့်ပါမယ်။ဒါမျိုးကလက်ဖက်စာစွန်းနဲ့စနွေလက်ဖက်စာစွန်းနဲ့တစွန်းမြူတီမုံလက်ဖက်စာစွန်းနဲ့နှစ်စွန်းဓမ္မမစလာဓမင်းစာစုံနဲ့သုံးစုံဓမ္မအသုံးပြုတဲ့မတန်ဗီရီယန်နီမစလာလေးပါဂရမ်မစလာလက်ဖက်စာစုံနဲ့တစုံအရာဦးတီချာနန်းဆက်အောင်နေပါမယ်ဆုံးထဲပါမယ်ဒင်းညင်ထဲပြီးတော့တီချာနှမ်းဆက်အောင်နေပြီးနိုင်ခွားတစ်ခါနေဟိုတနိုင်အထီကိုအဖုံးလေးအုပ်ပြီးတော့နှက်ထားပါမယ်ဘတ်စမတီဆန်ငါးခွက်ဆင်းနှခွက်အသေးလေးနဲ့ငါးခွက်အဲ့တော့တီချဆေးပြီးတော့တန့်စင်အောင်ဆေးပြီးရေစိမ့်ထားပါမယ်ချက်သွန်နီးအလုံးကြီးနှလုံးပပလီပြီးတော့ပပလီထားပါမယ်စီထည့်ပါမယ်ဦးရဲပါစီပူပြီးဆိုလို့ရှိရင်ရက်အခေါက်လေးညင်းဖာလာငရုတ်ကောင်းစီစားပွင့်နဲ့နှက်ပွင့်ကိုအနက်မွေးတဲ့အထီးထည့်ဟိုစီးတက်ပါမယ်အနက်မွေးပြီဆိုရရှင်ဟိုတွတ်တူအနီပပလီထားတာကိုထည့်ပါမယ်တဲ့ကြည့်ကြပါမယ်ချက်တော့နီညောင်းတန်းလာပြီဆိုလို့ရှိရင်ချက်တော့နီတွေကိုဆဲထားပါမယ်ထောဘတ်ဇုံဇုံထည့်ပါမယ်ခုနနှက်ထားတဲ့အသားတွေကိုထည့်ပါမယ်အနမ်းပြောက်ပြီးတော့6ထည့်အထီကိုလုံးပါမယ်ခုလို6လာပြီဆိုလို့ရှိရင်အခုနအမတို့ဘတ်စမတီဆန်စိန်ထားတဲ့ရေလေးကိုထည့်ပါမယ်ဘတ်စမတီဆန်စိန်ထားတဲ့ရေဟာဟင်းရဲ့ဟိုအနမ်းရောအရာတော့အရန်ကောင်းလို့ပါဖုံးအုပ်ပြီးတော့အသားနူးတဲ့အထိတည်ပါမယ်ခုလိုအသားနူးလာပြီဆိုလို့ရှိရင်6ထည့်အထိလုံးပါမယ်နောက်တစ်ခေါက်ပြန်ပြီးတော့
6လပြီဆိုလို့ရှိရင်အမတို့အခုနကြော်ထားတဲ့ကျက်သွန်အမီကိုလက်နဲ့ချီပြီးတော့ထည့်ပါမယ်ကျန်လို့မရပါဘူးခင်ဗျာ6နေရပါမယ်ရေချမ်းရင်ဓမ္မောက်ကပြော့သွားပါမယ်ကျတော့အနီထဲပြီးရင်10မိနစ်5မိနစ်လောက်မှွေပြီးတာနဲ့ခင်ဗျာပြီးသွားပါပြီခုအမတို့ဆန်ဖြုတ်ဖို့အတွက်ကိုရေနွေးတင်ရပါမယ်ဒီမှာစာလက်ဖက်စာစွန်းနဲ့တစွန်းနှစ်စွန်းသုံးစွန်းထည့်ပါမယ်။ပြီးအရွက်အခေါင်လေးညင်းဖာလာစာပွင့်နဲ့နက်ပွင့်ဟိုဟာဇီလာအစီကိုထည့်ပါမယ်ထည့်ပြီးလို့ရှိရင်ရေဦးစူအောင်တည့်ပါမယ်စိမ့်ထားတဲ့ဆံကိုရေစစ်ပြီးတော့ဆံမဲထည့်ပါမယ်ဆံကို3ချိုး2ချိုးကျောက်ဟိုအောင်ချက်ပါမယ်လုံးဝပြောတဲ့အထိမချက်ရပါဘူးနည်းနည်းမမလေးနေထားမှချပါဆံကိုစကားနဲ့စစ်ပါမယ်သွားတဲ့အခါမှာကိုယ်ထဲမှာနှက်ဖို့လုပ်ပါမယ်ကိုယ်ထဲမှာခေါဘက်ထည့်ပါမယ်နှစ်စုံသုံးစုံလောက်ထည့်ပါမယ်ဒီမူနာပြုတ်ထားတဲ့ဆံကိုတဝက်ကိုထည့်ပါမယ်ဒီမာရုချက်ထားတဲ့ตาหินนี่อุแท้บาเมนอตะคอซาโอตะวะจันนะซาโออโปอะแทอุบาเมတဝက်ထဲပါမယ်ကျက်သွန်ကြော်လေးကိုအပေါ်အုပ်ပါမယ်ပြီးရင်ပူစီနံလေးအရွက်လေးအုပ်ပါမယ်အုပ်ပြီးတော့အမားတို့နှက်တော့ပါမှာထမင်းကိုဒီအပြားလေးမရှိလဲမီးဖို့ပေါ်မှာမီးနည်းနည်းလေးနဲ့နှက်လို့ရပါတယ်ပြီးထမင်းကိုပိတ်ပြီးတော့မီးကိုပိတ်ပြီးတော့နောက်ထပ်15မိနစ်နေမှာအဖုံးဖွင့်ပြီးသုံးဆောင်လို့ရပါပြီ